ဖိုးပွင့်တခင်ကြောင့်ထောင်စင်နှင့်ကြသွားတဲ့အပေါ်မှာလူပြောများနေတဲ့ပညာဖုံးပြင်ပရိသတ်များရှင်ပညာဖုံးပြင်ကတော့အိမ်နောက်ဇလန်တွင်မှာပါဝင်တရုပ်ဆောင်ရင်လူသိများလာခဲ့တာဖြစ်ပါတယ်။တရုပ်ဆောင်ပြည်ပြန်တလို့အပြုံးလေးကလည်းချုံလို့နာကြောင့်မင်းကလေးပရိသတ်များစွာရရှိထားခဲ့တာပါ။မော်တိုင်းရင်သားဖြစ်တာကြောင့်မော်တချင်လေးတွေနဲ့လည်းပရိသတ်ရဲ့အချက်ကိုတင်ပိုက်ထားနိုင်ခဲ့ပါတယ်။ ဒါပြင်ပညာဖုံးပြေကခက်လူငယ်တယောက်လိုပုံစံမျိုးဟုတ်ပါနဲ့အလူအတန်းလှုပ်ချင်နေပရိဟိတာစိတ်နဲ့အတူဟင်းချက်လဲကောင်းတာကြောင့်ပြိုတိုင်းကြိုက်တဲ့ယောက်ျားပုံစံမျိုးဖြစ်နေကြတာပါ။အမှုပညာလောကမှာနာမည်ကောင်းတွေနဲ့ထိတ်ဆုံရောက်ဖို့အလားအလာများစွာရှိနေပေမဲ့ပြီးခဲ့တဲ့လပိုင်းမှာကန့်ဆုံးမှုတစ်ခုနဲ့ကြုံတွေ့ကြရပါတယ်။ပညာဖုံးပြေကပြီးခဲ့တဲ့လပိုင်းမှာအချက်ခံကြီးတစ်ချင်
သရုပ်ဆောင်ထားခဲ့တာပါဘူးပွင့်သခင်ရဲ့ဆွဲဆောင်မှုရှိတဲ့မျက်လုံးအကြည့်တွေနဲ့ဆက်စီဆံမှုတွေကြောင့်မိမြမယင်ကြည်မှုနဲ့မကိုက်ညီဘူးဆိုတာပုံမှန်အဖွင့်ခံလိုက်ရတာဖြစ်ပါတယ်တချင်းထဲမှာပါဝင်ထားကြတဲ့သူတွေကိုဖမ်းဖို့လုပ်ခဲ့တဲ့အချိန်မှာပညာဖုံးပြည့်နဲ့ရွှေစုကအရင်ဆုံးအထိန်သိမ်းခံလိုက်ရတာပါအခုလိုပညာဖုံးပြည့်အဖမ်းခံလိုက်ရတဲ့အချိန်မှာဖူးပွင့်သခင်ကဖြည့်ရှင်းပေးတာမျိုးမရှိဘဲထိုင်းနိုင်ငံကိုတင်းရှောင်သွားခဲ့တာဖြစ်ပါတယ်ပညာဖုံးပြည့်အဖမ်းခံရတဲ့အပေါ်မှာလေဖူးပွင့်သခင်ကတာဝန်ယူပေးခြင်းမရှိဘူးဆိုတာကိုလည်းအချင်းကန်ကြီးတချင်းကိုရေးပေးထားတဲ့မင်းစီသူကပြောပြထားခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာပညာဖုံးပြည့်ရဲ့တရင်တွေကထွက်ရှိလာခြင်းမရှိတော့သလိုဖူးပွင့်သခင်ကလည်းလူအများရှိကိုထွက်ရှိလာခြင်းမရှိတော့ပါဘူး။ပြီးခဲ့တဲ့ရက်ပိုင်းမှာပညာဖုံးပြည့်ရဲ့မိသားစုဝင်တွေကဖူးပွင့်သခင်ကဖြည့်ရှင်ပေးခြင်းမရှိတဲ့အတွက်ပညာဖုံးပြည့်တယောက်ထောင်ဆယ်နှစ်ကြာသွားပြီဆိုပြီးစကားတွေထွက်လာခဲ့ပါတယ်။ဖူးပွင့်သခင်အနေနဲ့တာဝန်ယူပေးမလားလို့စောင့်မျှော်နေခဲ့ပေမဲ့လေကိုလိုယုံနေတဲ့အတွက်အခုလိုထောင်ဆယ်နှစ်ကြာသွားတာလို့တရင်တွေထွက်ရှိခဲ့တာဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့တချင်းနေနဲ့ပတ်သက်ပြီးတော့အရန်ကိုတင်းကျပ်နေကြတာပါ။မောင်နှမသားချင်းကြည့်ဖို့မတင့်တော်တဲ့ပုံစံတွေနဲ့နီးကပ်လွန်တဲ့ပုံစံတွေကိုအပြင်းအထန်ကိုရှုံချထားတာပါ။ပြီးခဲ့တဲ့ရက်ကလည်းမိန်းကလေးတွေကိုဂရင်ဘော်ကအကြောင်းအရာတွေကိုလိုက်မေးခဲ့တဲ့ဆယ်လီနဲ့တချင်းအချို့ကိုအရေးယူထားတာဖြစ်ပါတယ်။ဒါကြောင့်မလို့ပညာဖုံးပြေးတယောက်ထောင်ဆယ်နှစ်ကြာသွားတာကဖြစ်နိုင်တယ်လို့ခန့်မှန်းနေကြပါတယ်။အညွန့်တလူလူနဲ့ဖြစ်နေတဲ့ပညာဖုံးပြေးအတွက်တော့စိတ်ထိခိုက်ဝမ်းနည်းစရာအခြေအနေဖြစ်လို့နေတာပဲဖြစ်ပါတယ်။တချင်းမှာတရုတ်ဆောင်ပြလိုက်တဲ့အမားတစ်ခုကနေဘဝတလန်တချို့ကိုပိတ်တယ်လို့ဖြစ်သွားခဲ့ရပါပြီ။မိသားစုဝင်တွေကလည်းပညာဖုံးပြေးအတွက်ယူကျုံမရဖြစ်နေမှာအသေးအချာပါ။အားလုံးကတော့ဖူးပွင့်သခင်အနေနဲ့ကိုလွတ်မယုံမဲနဲ့တာဝန်ယူဖြည့်ရှင်းတင်တယ်လို့လည်းထောက်ပြပြောဆိုနေကြပါတယ်။ထောင်ဆယ်နှစ်ကြာသွားပြီလို့တည်င်းနေထွက်လာတဲ့ပညာဖုံးပြည့်အပေါ်အမြင်လေးကိုလည်းကြည့်ရှုနေကြတဲ့ပရိသတ်ကြီးအနေနဲ့ဗီဒီယိုရဲ့ comment လေးမှာရေးသွားပေးခဲ့ပါအောင်နော်။နောက်ထပ်လည်းအမှုပညာရှင်ရဲ့လက်တလုံးအမှုပညာလှူရှားမှုနဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးမှဖြစ်တဲ့အတွက်ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပေးပါအောင်။ကျေးဇူးများတင်ပါတယ်ရှင်။